မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါနော်အမရဲ့နာမည်လေးနဲ့တာဝန်ယူထားရတဲ့အပိုင်းလေးပြောပြပေးပါရှင်ဟုတ်ကဲ့teacher Mikey Thiri Tun လို့ခေါ်ပါတယ် Open House Academy ရဲ့ CEO ဖြစ်ပါတယ်ဟုတ်ကဲ့ပါဟိုပါနော်ဆီယမတို့ကြောင့်ဒီပြပွဲလေးမှာပေါ့နော်ပါဝင်ကြတဲ့ရည်ရွယ်ချက်လေးကိုလည်းပြောပြပေးပါဦးဟုတ်ကဲ့ဒီ World Education Expo မှာပါပြီးတော့ဝင်ရောက်ပြီးတော့ရှိနေပေးရတဲ့ရည်ရွယ်ချက်ကတော့တခုတည်းပါပဲမြန်မာနိုင်ငံမှာရှိတဲ့ကျောင်းသူကျောင်းသားတွေကိုပညာရေးနဲ့အဆက်မပြတ်သွားစေခြင်းနဲ့ရည်ရွယ်ချက်လေးတစ်ခုပါပဲဟုတ်ကဲ့ပါဟုတ်နောက်ထပ်ပေါ့နော်ဆီယမတို့ကျောင်းမှာပေါ့နော်ဘယ်လို program လေးတွေဘယ်လို course လေးတွေသင်ကြားပေးနေလဲဆိုတာလေးကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ Open House Academy ကကျတော့ဒီ Young Learner English ပေါ့နော် Young Learner Kids တွေအတွက်ကိုရည်ရွယ်တာဖြစ်ပါတယ်အဲ့တော့ဒီစီမှာ Starter Mover Flyer KET PET class တွေရှိတယ်လို့ General English class တွေလည်းရှိပါတယ် General English class တွေကတော့ full skills ကိုအဓိကအခြေခံထားတဲ့ class တွေပဲဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်စားပေါ့နော်နောက်ထပ်ဆီယမတို့ကျောင်းမှာပေါ့နော်ဘယ်လိုမျိုးscholarship လေးတွေရှိမလဲဘယ်လိုမျိုး promotion လေးတွေရှိမလဲဆိုတာကိုလည်းပြောပြပေးပါဦးဟုတ်ကဲ့အဲ့တော့ဒီ Open House Academy ရဲ့သူ့ရဲ့ vision နဲ့ mission ကတော့တစ်ချက်တည်းပဲပေါင်းထားပါတယ်အဲ့ဒါဘာလဲဆို quality education ကို reasonable price နဲ့လူတိုင်းနှီးပါရနိုင်တဲ့အခွင့်အရေးပေါ့နော်အဲ့တော့ခါကျတော့ဒီမှာဆိုရင် class တစ်ခုစီဆိုလူတိုင်းတစ်တိုင်းနဲ့3000 4000ပမာဏကိုပဲထားတာဖြစ်ပြီးတော့ Cambridge University ကနေလုပ်တဲ့ကျင်းပတဲ့ဗာလဲ assessment တွေကိုဝင်ဖြေနိုင်ခွင့်ရှိအောင်ဝင်ဖြေနိုင်ခွင့်ရအောင်ကလေးတွေကို train ပေးမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့အကယ်၍များမတက်နိုင်ဘူးဆိုလို့ရှိရင်ဒီမှာ full scholar ပေးပါလို့ရှင်ဟုတ်ကဲ့ပါဟုတ်ပေါ့နော်နောက်ဆုံးအနေနဲ့ဆရာမတို့ကျောင်းအနေနဲ့ပေါ့နော်ဒီပြပွဲလေးကိုလာရောက်လေ့လာဖို့အတွက်ဖိတ်ခေါ်ပေးပါအောင်ရှင်ဟုတ်ကဲ့ပါဒီ The World Education Expo က Mandalay မှာပြုလုပ်တဲ့ပွဲဖြစ်ပါတယ်ဒီပွဲကိုအောက်တိုဘာလ10ရက်နေ့နဲ့17ရက်နေ့2ရက်တာကျင်းပမှာဖြစ်ပါတယ်အဲ့ဒီအတွက်လာရောက်ဖို့လည်းဒီနေရာကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဟုတ်ကဲ့ပါဟုတ်ခုလိုပြကြပြကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်